အားလုံးပဲမင်္ဂလာပါရှင်။အခုတခါတင်ဆက်ပေးခြင်းတဲ့ပုံမြင်ကောင်းလေးတစ်ပုဒ်ကတော့သူစင်းရဲမိသားစုနဲ့ပညာရှိဆိုတဲ့ပုံမြင်လေးဖြစ်ပါရှင်ရှင်။တခါကငံပြင်းနာနဲ့ပြည်စုံတဲ့လူတစ်ယောက်ဟာတပည့်တစ်ယောက်နဲ့အတူခရီးကျန်းတစ်ခုကိုထွက်လာခဲ့ပါတဲ့။အဲဒီလိုဆရာတပည့်နှစ်ယောက်ဟာခြေချင်းခရီးထွက်လာရင်းမှာပဲအမောင်ဟာတပြေးပြေးဝင်ရောက်လာပါတည်း။ညရဲ့အမောင်ဟာပုံမူပြီးကြီးစိုးလာပြန်တာကြောင့်ဆရာကတပည့်ကိုဒီလိုပြောတယ်။တပည့်ငါတို့တဲခုပ်ဖို့နေရာလေးပါလေရှာမဖြစ်မေ။ဒီအတိုင်းအိတ်လူတော်မဖြစ်ဘူး။ဟိုဟိုတီတီသွားပြီးတဲခုပ်ဖို့နေရာလေးရှာစမ်းပါဦး။အဲရီကတပည့်လို့သူလဲအနည်းနာလှဲ့လေသွားလာပြီးတော့တဲခုပ်နေနိုင်တဲ့နေရာကိုလိုက်ရှာတယ်။အဲရီလိုနဲ့ဟုံးစုံမြေတစ်ခုရဲ့အဆက်မှာတော့အင်မတန်သေးငယ်စုပ်ချလာတဲ့တဲပုတ်တလုံးကိုတွေ့ခဲ့တယ်။အဲ့ဒါကြောင့်လဲသူဟာဆရာကိုပြန်လဲခေါ်ဆောင်ပြီးသူတွေ့ခဲ့တဲ့တဲပုတ်လေးစီကိုဆရာတပည့်နှစ်ယောက်တွားရောက်ခဲ့ကြတယ်။အဲဒီလိုစောက်ချလာတဲ့တဲပုတ်လေးမှာအင်မတန်ဆင်းရဲနှုတ်ချလာတဲ့မိသားစုတစုနေထိုင်ပါတယ်။အဖေအမေနဲ့ကလေးငယ်တွေအကုန်လုံးကအယောင်မွေးလွန်းလာပြီးတော့အဖအယားတွေဘလက်ဘွားနဲ့အဝေးစားတွေကိုဝှစ်စင်ထားရရှာတယ်။ပညာရှိရဲ့တပည့်ဟာဆင်းရဲလာတဲ့မိသားစုကိုအားနာလှပေးမိတယ်ဒီတညာအဖို့ဒီမှာအိမ်မသာဖြစ်မှာမို့လို့သူကတဲခုခွေတောင်းခဲ့ပါတယ်ကျွန်တော်တို့ဆရာတပည့်နှစ်ယောက်ဒီတညာတော့ဒီမှာအိပ်ပေးရစီအဲရီလိုတပည့်ကခွင်တောင်းလိုက်ပါတယ်အဲရီကသူစင်းရဲမိသားစုရဲ့ဖခင်ကအိုးခေးသွားဧည့်သည်တွေပဲဗျဧည့်သည်လာတော့ပဲကျွန်တော်ကအင်မတန်ဝမ်းမြောက်လာပါတယ်တဲကြပါတဲပါအိမ်ထဲကိုကြွားကြပါအဲရီလိုပြုံးရွှင်စွာပဲစီးကျူလိုက်တယ်အဲဒီနောက်မှာတော့ဆင်းရဲမွဲတင်လာတဲ့မိသားစုဟာဆရာတပည့်နှစ်ယောက်အတွက်ညစာအဖြစ်အစားအသောက်တွေနဲ့ကျွေးမွေးဧည့်ခံခဲ့ပါတယ်။သူတို့ကျွေးမွေးတဲ့အစားအသောက်တွေမှာတော့သူတို့ဟာဒိန်ခဲတွေ၊နုမလိုင်းတွေ၊နွားနုတွေကိုအကောင်းဆုံးပြင်ဆင်ကျွေးမွေးကြရှာပါတယ်။အဲဒီလိုပြူငါဖော်ရွေလို့နဲ့သူဆင်းရဲမိသားစုကိုမြင်ရတဲ့အခါတပည့်လုပ်တဲ့သူကအင်မတန်မှတနာမိသွားတယ်။သူတို့ဟာဆင်းရဲနှုတ်ချထားပေမဲ့တရားတရားမှာတော့ဇော်တိကအနာတပိန်တို့ထက်မနည်းဘူးလို့သူတွေးတောနေမိပါတယ်။အဲဒီလိုညစာစားတော့အပြီးမှာတော့ဆရာဖြစ်သူကဒီလိုမေးတယ်။ခမရတို့တွေဧကန်ကျွေးမွေးတာကိုကျေးဇူးတင်လို့မဆုံးပါဘူး။ဒါနဲ့ဒီလိုခေါင်းလာတဲ့နေရာမှာဘာအလောက်ကန်တွေနဲ့မြလောက်ကန်စားတော့ချတာလို့မြ။အဲရီကအရှင်ယောက်ျားကကျွန်တော်တို့မှာနွားတကောင်ရှိရဲ့လေ။ကျွန်တော်ကနေ့တိုင်းနွားနှုတ်ညစ်ပြီးတော့တိမ်မဝေးရဲ့နေရာမှာရှိတဲ့ကျွန်တော်ရဲ့အိမ်နီးနားချင်းစီမှာသွားပေးတယ်။သူကကျွန်တော်တို့အတွက်လိုအပ်တဲ့အဝတ်အထည်စံတွေပြန်ပေးတယ်။ကျွန်တော်တို့ရဲ့ဟင်းလျာကတော့ဒီနွားရတဲ့ဒိန်ကဲဒိန်ချင်းနွားတို့ပေါ့ဗျ။အဲဒီလိုနီးနဲ့မိသားစုအတန်ပွေးရတာပေါ့။ကြံတဲ့ရောင်းရလည်းတော့မရှိပါဘူး။အဲဒီလိုနဲ့နောက်တနေ့မနက်မှာတော့ဆရာတပည့်နှစ်ယောက်ဟာခရီးဆက်လက်ထွက်ခဲ့တယ်။ဆရာဖြစ်တဲ့ပညာရှိကြီးဟာတစုံတစ်ခုမှပြောဆိုခြင်းမရှိပေမဲ့တပည့်လုပ်တဲ့သူကတော့ဆွေးရနာတဲ့မိသားစုတွေအပေါ်တနာစိတ်စာနာစိတ်တွေသာကြီးစိုးနေပါတယ်။ဒီမိသားစုလေးကိုကဲတွင်လို့စိတ်ကြီးပွားချမ်းသာဇီလိုစိတ်တွေနဲ့တနှုံနှုံဖြစ်လို့လာတယ်။ဒီချိန်မှာတော့သူကဆရာပညာရှိကြီးကိုဒီလိုပြောလိုက်တယ်။ဆရာကျွန်တော်တို့တဲခဲ့တဲ့အရာမိသားစုလေးကိုကျွန်တော်အင်မတန်တနာမိရဲ့ဗျ။သူတို့တနည်းနည်းနဲ့ချမ်းသာအောင်လုပ်ပေးနိုင်တဲ့နည်းလမ်းလေးများမရှိဘူးလား။အဲရီလိုမေးလိုက်ပါတယ်။အဲရီကပညာရှိကြီးကမင်းသူတို့ကိုတကယ်ချမ်းသာစေချင်လား။အဲရီလိုပြန်မေးလိုက်တယ်။အဲရီကတပည့်ကဘလို့ပြောလိုက်ပါလေဆရာရေချမ်းသာစေချင်တာပေါ့ဗျအဲရီလိုပြန်ပြောလိုက်ပါတယ်အဲရီကဆရာပညာရှိရာဒါဆိုသူတို့ပိုင်တဲ့နွားမောင်ကြောက်တဲ့တွန်းချပြီးတက်ပြီးလိုက်အဲရီလိုပြန်ပြောပါတယ်အဲရီကတပည့်ရမဟုတ်တာဆရာရေသူတို့မှပိုင်နာဆိုလို့ဒါလေးပဲရှိရအောင်ဒါလေးမရှိရင်ဒုက္ခရောက်သွားမှာပေါ့အဲရီလိုပြောလိုက်တယ်အဲရီကဆရာကတကယ်ချမ်းသာစေချင်ငါပြောတဲ့အတိုင်းသာလှုပ်ဆန်းကွာအဲရီလိုပြန်ပြောလိုက်ပါတယ်ဒီလိုနဲ့တပည့်ဟာလေးလံတဲ့စိတ်နှလုံးနဲ့တဲပုံလေးရှိရာကိုပြန်လာတယ်အိမ်သားတွေမသိအောင်သူတို့ရဲ့နွားမလေးကိုကြောက်ကမ်းမအစွန်းကိုဆွဲလာခဲ့တယ်အဲရီနောက်တော့သူဟာနွားကိုကြောက်တဲ့တွန်းချပြီးတတ်လိုက်တယ်ဒီလိုနဲ့နှစ်ပေါင်းများစွာအကြာမှာတော့ဆရာတပည့်နှစ်ယောက်ဟာအဲရီလံအတိုင်းခရီးတစ်ခေါက်ထွက်ခဲ့တယ်ဒီတစ်ချိန်မှာတော့သူတို့တွေက
အရင်တဲခုခဲ့ဘူးတဲ့တဲပုတ်လေးနေရာမှာကောင်းမွန်တရတဲ့အိတ်တလုံးကိုတွေ့ရတယ်။အဲ့ဒီအိမ်လေးမှာမျက်စိတစုံကျဲဝဲနဲ့သီးနှံဆန့်ခင်းတွေနဲ့တကွနွားပေါင်းတဒါစင်တော်မွေးမြူထားတဲ့နွားတင်းကုတ်ကြီးတစ်ခုကိုပါတွေ့ကြရပါတယ်။အဲ့ဒီအိမ်ထဲမှာလည်းတစ်ချိန်ကစင်းရဲချို့တဲ့စွာနေခဲ့ရတဲ့မိသားစုဟာကောင်းမွန်တရတဲ့အဝေးစားတွေနဲ့တကွပျော်ရွှင်ကြည်နူးနေကြတာကိုတွေ့ရပြန်တယ်။ဇာတ်တပည့်နှစ်ယောက်ဟာအရင်ဒီအတိုင်းပဲအရှင်ကိုတဲခွန်ကိုတောင်းပြီးတော့တဲခွန်ခဲ့ပါတယ်။ညစာစားပြီးမှတော့တပည့်လို့သူကသူတို့ဘလို့လုပ်ပြီးဒီလိုချင်းလေးကိုရောက်လာလဲဆိုတော့သိကျင်တဲ့စိတ်ကိုထိမရတဲ့အတွက်အကိုခမရုံးမိသားစုကအရင်ကအင်မတန်စင်းရဲချို့တဲ့ခဲ့တယ်။အခုတော့တော်တော်လေးအဆင်ပြေနေပါလား။ဘလို့ဖြစ်ပြီးဒီဘဝရောက်သွားလဲဆိုတော့ပြောပြပါလားအကို။အဲဒီလိုမိလိုက်တယ်။အဲဒီခါအရှင်ယောက်ျားကဒီလိုပြန်ပြောတယ်ကျွန်တော်တို့မှာအရင်ကဆရာတို့တည့်ရတဲ့နွားတစ်ခေါက်ရှိရလေကန်ဆိုးကျင်တော့ဆရာတို့နှစ်ယောက်ပြန်သွားတဲ့နေ့မှာပဲအဲ့ဒီနွားလေးကကြောက်သေးကြပြီးတိတ်သွားရှာတယ်ကျွန်တော်တို့မိသားစုအရန်တော့ကရောက်ခဲ့တာပေါ့ဗျာဒီနွားလေးကိုမှီခုန်နေရအောင်နွားကတည်သွားတော့မအားလို့တော့ဒုက္ခရောက်ပြီပေါ့ဒါပေမဲ့လည်းလူဆိုတာမျိုးကဒီရတိုင်းအသေးခံရိုးပါလားဆရာရဲ့နွားအားကုန်လို့မရအောင်လေကိုအားကိုကူကြရတာပေါ့တမီသားစုလုံးညီတူညာတူစိုက်ကြပြိုးကြရရအလုံးလုံးကြနဲ့အသက်ရှင်ရက်တီဖို့ရုန်းကန်ကြရတာပေါ့အရင်ကတော့တနေ့ကြအောင်အလုံးလုံးပတ်စံစုနွားပြန်ဝင်မယ်ပေါ့ဒါပေမဲ့တနေ့ကြတဲ့အခါအလုံးလုံးလို့ရတဲ့ငွေကနွားတစ်ကောင်နေမဟုတ်ဘူးဆရာကြီးနွားသုံးကောင်စားလိုက်ဝယ်လို့ရနေအောင်ကျွန်တော်တို့သိလိုက်ရတယ်အဲ့ဒါကြောင့်နွားပြန်ဝင်ရုံနေမကောက်ဘူးရှိသမျှမြေတွေစိုက်လို့ရသမျှမြေတွေကိုအကုန်စိုက်လုံးလို့ရသမျှအကုန်လုံးနဲ့ဒီဘဝရောက်လာတာပဲဟုတ်ကဲ့ပါရှင်သူစင်းရဲမိသားစုနဲ့ပညာရှိဆိုတဲ့ပုံမြင်လေးကတော့ဒီမှာနေပြီးဆုံးပါပြီရှင်။ကျမတို့လူသားတရား comfort zone လို့ခေါ်တဲ့တက်တောက်တက်တာနေရတဲ့ဘဝကိုသာမိတွေ့နေတာယာနေတဲ့သဘာဝရှိရသူတွေဖြစ်ပါတယ်။ဆိုလိုတာကသူစင်းရဲမိသားစုကနွားအောင်မိခုနေနဲ့သူတို့ဘဝကိုဒီထက်ပုံမမြင့်တင်ကောင်းမွန်စေဖို့တတိမရကြသလိုကျမတို့တွေကလည်းလက်ရှိဘဝရည်စည်းကြောင်းထဲမှာသာအလိုက်တင်နေစီစဉ်လိုက်ပါတဲ့သူတွေဖြစ်ပါတယ်။အဲဒီလိုအလိုက်တင်မျောပါနေရင်လည်းလရှိဘဝထက်ပုံမကောင်းမွန်တဲ့ဘဝတစ်ခုအောင်မြင်မှုတစ်ခုကိုရုံထွက်ကြိုးစားဖို့မေးရနေကြတယ်လို့ဆိုပါတယ်။တကယ်တော့ကျမတို့တွေကနွားကိုကြောက်တဲ့တွန်းချဖို့လိုအပ်နေတဲ့သူတွေပဲဖြစ်ပါတယ်။ပုံမြင်လေးကိုအစအနေအဆုံးတိုင်းနားဆင်ပေးခဲ့ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်။အားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှတင်ဆက်ပေးမယ့်ပုံမြင်လေးကတော့ငါမင်းသမီးလေးအာလီယာဆိုတဲ့ပုံမြင်လေးဖြစ်ပါလေရှင်တခါတော့ငါပေါ့ကွယ်ဥပခိတ္တာဆိုတဲ့တိုင်းမီမှာဘီရင်ကြီးအိုတက်နဲ့မိဖုရားကြီးပါလီမာတို့ဟာအယားယာပြည့်စုံချမ်းသာပျော်ရွှင်စွာနဲ့နေနိုင်တာပေါ့ဒါပေမဲ့သူတို့ဟာသာသမီယတနာတော့မရရှိပါဘူးဒါကြောင့်မိဖုရားဟာသာသမီလူကျင်နေရပေါ့လေမင်းကြီးရဲ့ကျမတို့ရောဒီတသက်သာသမီရောရပါဦးမလားမိဖုရားကြီးရဲ့အချိန်တန်ရင်တော့တဘာဝတရားကြီးကငါတို့တခုခုတော့ပေးမှာပါကွာတနေ့မှာတန်ဃာတယ်ရီကဘရင်ပွဲတော်အုပ်အတွက်ငါတို့ကိုဆက်တရပါတယ်တရက်မှာတော့တန်ဃာတယ်တယောက်ဖမ်းလာတဲ့ငါတို့ရဲ့မှာအလွန်တရာလှပတဲ့ငါမလေးတကောက်ပါလာပါတဲ့စပေါ်မူကြီးရဲ့ကျမကိုမတက်ပါနဲ့ကျမရှင်ကိုကျေးဇူးပြန်ဆက်မှာပါဟာငါမလေးမင်းစကားပြောတတ်တယ်လားဟုတ်ပါတယ်ပြီးတော့ကျမမပေါ့မပါနဲ့ကိုဝင်လွယ်ထားရတာမဟုတ်လို့ပါစပိုမူကြီးလည်းငါမလေးကိုတနာပြီးတော့စပိုဆောင်နာကရေကန်လေးကိုလှုပ်ပေးလိုက်တယ်ကျေးဇူးတင်ပါတယ်စပိုမူကြီးတနေ့နေ့တစ်ချိန်ချိန်တော့ရှင်ရဲ့ကျေးဇူးကိုပြန်ဆက်ပါမယ်ဒီလိုနဲ့တည့်ရတော့ငါမလေးဟာကလေးမွေးပြီးတည်ဆုံသွားပါတော့တယ်သူမွေးတဲ့ကလေးဟာငါမဟုတ်ပဲလူစင်စစ်ဖြစ်နေတာပေါ့အဲဒီတော့စပိုမူကြီးကလည်းဘီယီမာကြီးကိုအကျိုးကြောင်ပြောပြပြီးခလေးလေးကိုဆက်သားလိုက်တယ်အမလီလှလိုက်တာရမေးရုံလေးကျနေရပဲဒီကလေးနာမည်ကိုအာလီယာလို့ခေါ်မယ်ခလေးလူချင်းနဲ့မိဖုရားကြီးဟာစပိုမူကိုဆုလက်တွေပေးလိုက်ပါတယ်စပိုမူကြီးဒီကလေးကကျမကလေးပဲနော်ဟုတ်ပါတယ်မိဖုရားကြီးဒီကလေးကမိဖုရားနဲ့ထိုက်လို့မိဖုရားရတာပါဒီလိုနဲ့အာလီယာလေးကအရွယ်ရောက်လာပါတော့တယ်။ငငယ်ကလေးကတိုက်ရိုက်ခိုင်ရင်ပြေးသွားပြီးတော့ရဲစွမ်းတတိရှိတဲ့အာလီယာဟာစစ်တပ်ကိုဦးဆောင်ပြီးတိုက်ပွဲဝင်နိုင်တဲ့အထိအရေးအချင်းပြေးသွားခဲ့ပါတယ်။သူဦးဆောင်တဲ့တိုက်ပွဲတိုင်းလည်းအောင်မြင်မှုရရှိခဲ့ပါတယ်။အာလီယာ
ngat mi ya ye chin pi wa de ai she san min tami ti yaw ba aku de lo ga ni ga tai mi ma na so da ga ba yin lou bi tu ye mho atat twin ne tai mi ko au chou ni de pi yo tu wa ani na tai mi ri yo ba sit chi bi that tain mai de de a phe ro u ba khai da tai mi ko yaw na ma so yin ya de tami ye a ra so yin no ma pu ne a phe tami aku be a ri tai mi ko sit chi lai ba me chao sai kin me de a li ya ha Kanika time ago, Sitchi go, Yinsin Nibaro re. The Pamaro. Oh, Ali Ali. Mia, Shayi Lazila. Every lo yene, a mutamilia. Go yem he di lip yama, go jozo varigua. Hey, Messuji thing yet. Say it, Tabo drap, dope in high tarry, Yinsin Bibila. Haha, Nitao say it, Tala yabi. Dimiria, Dime legu doa, don't say Tara Zuro, Naro Pwabi, hey. Nasua. See ego, Lute deje, Nigabi ma, Matimata, see ego, telibare. Every see ye sujuaro, Tommy ye durango, the race and muse of Pisirababe. Huh? She a blue yada valet. Ha? Nga, Babsilale, Jury Bolabi. Come here. Bianti ha, no so no, the race and upsit, young dawaro re. Ali alia, toda tradavio, Ganiga, Damigo, a bienimo, Yema do you, Susami, Trakebare. Oh, Nana the Mili Alia, Mia Nartin Taratago, Nalibala, Nami or Tay by Domi. She say goo yinilai. Diwep your babby, Nasuha, Alia go, do yep in a net, then dreamo. Momiago, Lulabime, Alia see out at Kama, Bandri da Pitua Barode, Nasula and Onia Bolly. Eri Tama, Binabiani, Iama Nati de Carbolabio, Nasu go, Gaila Barode, Nasule, Nigo Toldua Barode. Jesus de Mare Nadi. Yamare Minamini. Minamilia, the nom you will be my yet the Miova. Vima, the car. Ganzama, Suare, Danga, the result, Doka Yamio. Viviati Balima, Gege Amulu. Do Jesus Satino. Do a day can be Minamilio, Mito be Taraba. The Noru Dresania, Jesus de Dabare. Minamili, Dima Pisi. Dicilia, being you, get in Imava. Nadi le, Pisi, baby, Yaque Dabare. Ali Ali Le, a new Damiga, a same year to Rizigo, Chase Bo Bibio. Being to you, Le, Gaze like Barore. Ali Aye Jemuga, a diner at BBC, Diana Dabio, Dami and Naga, Uba Keda let out can Dami people, a Luciata. Ali Alatama, Uba Keda, Damiga, a Lungo, in a Dima Lavarore. Okay, Barbara, the Nashi. Namin the Mili alias Rip Omnigaro, Dimawe Piso Dava Vishi. Dinia Bominigole, Nasi Bigazare, Pray the Mia Alongo, a two-bed Jesu Tishivare Shay.